ကျွန်တော်ကတော့ကျွန်တော်စီကြောင်းကရေဘော့ဘူးတင်းပဲဖြစ်ပါရဲ့။အားလုံးမင်္ဂလာပါ။ကျွန်တော်ကတော့ဒေါနာစီကြောင်းကရေဘော့ဘူးတင်းပဲဖြစ်ပါရဲ့။ဒီနေ့ကျွန်တော်မိဘပြည်သူများကိုတောဟင်းလျာလေးတပွဲချက်ပြမှာဖြစ်ပါတယ်။ကျွန်တော်ဘာလေးချက်မလဲဆိုတော့မိဘမိများကျွန်တော်ရဲ့ဒီဗီဒီယိုလေးကိုဆုံးအောင်လိုက်ကြည့်ပေးကြပါဦး။ဒီနေ့ကတော့ကျွန်တော်ဒီရွာသေးသွားရင်းနဲ့ပေါ့နော်။ရတော့ရခဲ့ပေါ့နော်။ဒီငရှင်းလေးတွေရလို့ကျွန်တော်ငရှင်းတောချက်လေးချက်ဖို့ဆိုပြီးတော့ငရှင်းလေးတွေဝယ်လာခဲ့ပါတယ်။ငရှင်းလေးကိုကျွန်တော်ဒီနေ့တော့ဒီတောချက်လေးပေါ့နော်စားလို့ကောင်းမဲ့ပုံစံမျိုးလေးချက်ပြမှာဖြစ်ပါတယ်။အဲတော့မိဘပြည်သူများကကျွန်တော်ဘယ်ပုံစံချက်မလဲ။ဒါမျိုးလေးချက်မလဲဆိုတော့ကျွန်တော်ရဲ့ဒီလိုဗီဒီယိုလေးဆုံးအောင်လိုက်လံကြည့်ရှုပေးကြပါအောင်အဓိကတော့ကျွန်တော်တို့ဒီငရှင်းတွေပေါ့နော်အချွဲတွေပြောင်းအောင်ပြာတော့၎င်းကျွန်တော်ဒီရှာလကိုင်းနဲ့တော့၎င်းပေါ့နော်ကျွန်တော်တို့ဒီအရင်ဆုံးအချွဲတွေပြောင်းရေးဆေးလိုက်မယ်ရေးဆေးပြီးလို့ရှိရင်လုံးဝသန့်ရှင်းအောင်ပေါ့ကျွန်တော်လုပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ငရှင်းကိုအတုံးတုံးလေးတွေလီးမယ်လီးပြီးလို့ရှိရင်ကျွန်တော်နောက်ဆက်ချက်ဖို့အတွက်ချက်ပြီးပြင်ဆင်ကြမယ်ပေါ့နော်ကျွန်တော်ငရှင်းကိုဒီကောင်ကတိတ်ပြီးတော့ဒီလားပေါ့အနေတော်တုံးလေးတွေကျွန်တော်တုံးလိုက်မယ်ဟိုကျွန်တော်ချက်ဖို့ပြုတ်ဖို့ပေါ့နော်အားလုံးလည်းပြင်ဆင်ပြီးပြီဆိုတော့ဘာကြောင့်ဘာပြင်ဆင်ထားလဲဆိုတာကိုကျွန်တော်မြန်မာပြည်မှာပြောပြမယ်တစ်ခုချင်းစီကျွန်တော်ငရှင်းလေးတွေကိုအတုံးလေးတွေလုပ်ပြီးတဲ့ခါကျကျွန်တော်ဒီစားစွန်းနေထားရပေါ့နော်ပြီးလို့ရှိရင်ကျွန်တော်ကဒီမှာကြက်သုံးအနီးသုံးလုံးလောက်ရယ်အဖြူတစ်လုံးလောက်ရယ်ပေးတော့နှလုံးပေါ့နော်အဲ့ဒါကိုကျွန်တော်ကငယ်ဦးတီခွဲချမ်းလေးနဲ့ဟောင်းထားတယ်ပြေကျော်ဒီမှာမကြီးမဲ့လေးနဲ့ဖြော်ထားတယ်ပေါ့နော်โอเคအဲ့ဒါဆိုကျွန်တော်စီစတ်တက်လိုက်ရနော်အဲ့ဒါဆိုကျွန်တော်စီစတ်တက်မယ်ပေါ့နော်ဒါဒီကြက်တော့လေးတွေနုံးပြီးတော့မှုလာတဲ့ဒီကျွန်တော်ဖြူတက်လိုက်မယ်ကျွန်တော်တို့ဒီတက်တော့လေးတွေနုံးသွားပြီပေါ့နော်နုံးပြီးတော့ဖြူတက်လေးကိုမှုလာတဲ့ဒီကျွန်တော်ဖြူတက်ပြီလို့ရှိရင်ဆွမ်းနာကစားစွန်းနေထားတဲ့ဒီငရှင်းလေးတွေကိုထည့်ပြီးတော့လုံငရှင်းကဒီကြိုက်တဲ့သူတော့ရှိတယ်ပေါ့နော်ဒါပေမဲ့ငရှင်းကအများကြီးတော့ဒီပေးရကောင်းတဲ့နေမှာတော့ပါတယ်ဒီမကြိုက်ရင်တော့လည်းအဆင်မပြေဘူးပေါ့နော်ကြိုက်တဲ့လူတွေတော့ကတော့ဒါကတော့ငရှင်းတော့ကြက်လေးပဲဖြစ်ပါတယ်ကျွန်တော်ငရှင်းကိုစီတက်တာလုံးပြီးလို့ရှိရင်ကျွန်တော်တို့ဒီထဲကိုသုံစည်းရည်လေးနည်းနည်းထည့်မယ်ပေါ့နော်ရည်လေးရအောင်ဆိုပြီးတော့သုံစည်းရည်နည်းနည်းထည့်မယ်သုံစည်းရည်လေးထည့်ပြီးရင်ကျွန်တော်တို့ခဏတော့အဖုံးအုပ်ထားလိုက်မယ်ကစနဒီထဲမှာပေါ့နော်အရသာနေတဲ့ထဲမှာသားအချုံမုံနွန်းနွင်းနေထားတဲ့အတွက်ကြောင့်ဒီအရည်လေးတွေပြန်စုလာကြကြမှာရောဒီအရသာလေးမြည်ကြည့်မယ်ပေါ့နော်အပေါငံအချုံငံတော်ပြီလားလူဝင်တော့ထက်ထဲမှာပေါ့အခုကျွန်တော်တို့ဒီရည်လေးထည့်ပြီးတော့ပေါ့နော်ခဏငနေပြန်မှွေပေးမယ်ပြီးရင်ပြီးကကြမှာပေါ့နော်ကျွန်တော်မကြီးလေးထည့်မယ်အချုံငံလူဝင်ထက်ထဲမှာဒီလိုရှိရင်ပေါ့နော်ကျွန်တော်အရင်ပန်းတိတက်မွာမှာယုံကလည်းပန်းတိတက်မွာကြောင့်မှာယုံကလည်းမိဘတိသူများကိုကျွန်တော်အကူအညီတောင်းထားတဲ့အတိုင်းပဲနှလုံးဒေါနာစစ်ကြောင်းရဲ့စံရိတ်ခအတွက်ပေါ့နော်မိဘတိသူများအနေနဲ့ကျွန်တော်တနိုင်တော့လေးယုံကြည်ပေးကြပါဦးလို့အထူးပဲမေတ္တာရက်ခံပါရဲ့ MG Bay SCB ဘန်တို့နဲ့ချိတ်ဆက်ပြီးနှလုံးဒေါနာစစ်ကြောင်းရဲ့ရိတ်ခစံအတွက်နိုင်တော့ကူညီထောက်ပံ့ပေးကြဖို့အထူးပဲမေတ္တာရက်ခံပါရဲ့အချို့ကတော့ငါဖြစ်တဲ့တကြောင်အချို့တွေထွက်တယ်ပေါ့နော်ကျွန်တော်အဲ့တော့ငါပြရဲကျွန်တော်ငါပြရည်လေးနည်းနည်းချက်ပေါက်မယ်ဒီအပေါ့စားရဲ့လူတွေတော့ကလည်းဒီပေါ့ပေါ့လေးချက်ပေါ့နော်ကျွန်တော်ကတော့အရသာနည်းနည်းမီလီပင်ပင်စားတတ်တဲ့သူဖြစ်လို့လေငါပြရည်လေးနည်းချက်ပေါက်မယ်ပြီးလို့ရှိရင်ကျွန်တော်နည်းနည်းမှုမယ်ဟိုပြီးလို့ရှိရင်ကျွန်တော်တခါလဲဟိုတခါလဲမကြီးမဲ့လေးထည့်လိုက်မယ်နော်မကြီးမဲ့လေးထည့်လိုက်လဲမကြီးမဲ့လေးထည့်ပြီးရင်ကျွန်တော်အဖုံးလေးပြန်အုပ်ထားလိုက်မယ်ကျွန်တော်နောက်ဆုံးအစင်းချကန်ဒီကြမှာကျွန်တော်ရှမ်းနန်းနန်းလေးနည်းနည်းအုပ်လိုက်မယ်နော်
နော်အခုပေါ့နော်အခုဆိုရင်ကျွန်တော်ရှမ်းနန်းနန်လေးအုပ်လိုက်မယ်ဒါရှမ်းနန်းနန်ကလည်း organic ပဲပေါ့နော်ကျွန်တော်ဒီတဲပေးမှာဖိုက်ထားတဲ့အပင်လေးတွေကျွန်တော်အုပ်လိုက်မယ်ဒီလိုရှိရင်ကျွန်တော်တို့နည်းနည်းစီရေလေးခန်းပြီးတော့စီပြန်လာတဲ့အထိကျွန်တော်တို့ခဏစောင့်ထားလိုက်မယ်ဟိုအရင်ကတော့စီပေးမခံဘူးနော်ကျွန်တော်ကဟိုစီကြံရေကြံလေးရှက်မှဖြစ်တဲ့အတွက်ကြောင့်ခဏတော့အုပ်ထားလိုက်မယ်ပြီးရင်စီလေးအရေးလေးနည်းနည်းခံသွားပြီးတော့စီပြန်လာတဲ့အချိန်ထိကျွန်တော်တို့စောင့်လိုက်မယ်ကဲအခုပေါ့နော်အားလုံးလည်းမြင်တွေ့ကြတဲ့အတိုင်းပဲပေါ့နော်ကျွန်တော်ကတော့အရင်ကြီးစီပေးမခံဘူးရေလေးပေးမခံဘူးပေါ့နော်စီကြံရေကြံလေးဖြစ်လိုက်တာဖြစ်တဲ့အတွက်ကြောင့်ဆိုရင်တော့မရှင်းတော့ချက်လေးတစ်ခွက်ကတော့ရောက်ရှိရလာခဲ့ပြီပေါ့နော်အဲ့တော့နည်းနည်းအတူတူမရှင်းတော့ချက်လေးကိုမရှင်းကြိုက်ကြတဲ့မိဘပြည်သူများအနေနဲ့လိုင်းလံဆက်စားကြည့်ဖို့အတွက်အကြံပြုလိုပါတယ်အခုဆိုရင်ပေါ့နော်ကျွန်တော်အခုဒီမှာဒါကတော့ငရှင်တော်ချက်လေးပဲဖြစ်ပါတယ်သမင်းနဲ့ဆိုင်းပဲဖြစ်ဖြစ်ယူကီယိုအတွက်ရှကီနယ်ပဲဖြစ်ဖြစ်ပေါ့နော်လမ်းဟန်ပြီးတော့ချက်ပြုတ်စားတောင်းလို့ရပါတယ်စားတောင်းရတဲ့ဗီဒီယိုဖိုင်လေးကိုကိုပရိတာပေးကိုပရိတာ YouTube channel တွေကနေပြီးတော့ဒီမှာဖြစ်တဲ့တကြောင်များများနေနဲ့ like and share comment လေးများနဲ့လည်းကြည့်ရှုအားပေးကြပါဦးလို့အထူးမေတ္တာရပါတယ်ဟုတ်ကဲ့ကျွန်တော်ဒေါနာစစ်ကြောင်းကရေဘော့ဘူတင်းမှာဖြစ်ပါတယ်